Okay, think of relationship to cook by side hard, open relationship to lack of serious relationship to lack of by side hard is so in tennis sort of winning to a coming time. Pelu Samamle, Pelu Chatti, Uli Lamis, Rob TV, do any to sing, meow with my pip barry. Tennis sort of winning at the Milakanaya, so in the pool piano, say something yellow she, say something at the Nita she. Lama cinema bones and she, Kathy, Timaji, Shinaji, Taro. 90% of the matter, these are tenable. No, Tammy, a little mini lacana, she be made lay. A yarima, mamma, domaja, go down on him a bit, sorry, mia, she buried, dada, the mi lacana, bedoma, masson piapa, ne. The two other pummy babali, ne, gin, or macoda de jamali lune, yango tennis, or le, she buried. That's out the mi lacana, he machiba, to get a tennis, or pitama poya, draga, sagabio jiba, gonna go to follow line and last round the chajiba, not quite. Go to a joni la. ไอ้ยาวเลยจะเชลีลาบิโอเทนนิสสรุปเพี้ยตั้งมาทารุชาบาร์เก็ตเทนนิสสรุปเว้ยจ่ายค่ามีจ่ายพลูรีเป็นเซนทามิสอ่ะจะเชนนาทำจีอาตัวก็ยังเทนนิสค่ะเนี่ยปีเนี่ยมีอุตสาหะหกเดือนตัวเต็งยังจ่ายซีรีส์ตรงมาเลยแค่ตัวเต็งแต่ทว่าส่วนจ่ายซีรีส์ตรงมาแต่ทว่าตรงมาหกบูจ่ายได้ส่วนอ่ะมองแค่ไหนเราลีเจนทาร์บาร์ถ้าเราที่ก็ยี่จีเอ็นนั่นเชียบอ่ะเดี๋ยวเปลี่ยนเสียงเปลี่ยนทีพี่นี่ไม่บอกเนาะสอรี่ทีนี้เดี๋ยวเอาแค่นี้ถ้าจะที่การอ่ะหมอแค่ไหนเอาลูกบ้านนั่นคือว่าจ่ายสิ่งตรงมานั่นคือว่าจ่ายในเอาลีเจนทับอ่ะนั่นเชียร์เทนนิสโอลิมปิกาตัวมาชีเชื่อใจเราตะกูยี่นี่เด็กทำใจสตรีนี่เด็กอาตาพีรามิโอนั่นคือว่าจ่ายเราวิโยริจิบิโออาตาพีรามิโอริชิดาไป กูจะยังไงเนาะมีแต่ไม่ได้จำเต้นที่ทำให้เชื่อใจเราที่ดูสมมติเด็กเนี่ยตัวเองเต้นเนี่ยเปอร์ฟอร์แมนซ์กันที่ยายที่เจ้าเลี้ยงบ้านไหนมาแต่ตัวเองเสียงที่มาสวยมันนี่มาพิบาร์ได้จำเต้นเนี่ยเปอร์ฟอร์แมนซ์กันอธิการลุยนี่ตัวอะไรขันอยู่ใจเปอร์ฟอร์แมนซ์อากาศส่งพี่นายเอาลูกสมนาเก่าเก่านั่นคือว่าลงวันที่เลี้ยพี่เอานั่นคือว่าจ้ารอเฮียงกู ไม่ได้ด้วยจังเนี่ยสอยชีเอจีบไม่ได้ด้วยจังเนี่ยสอยชีเอตัวที่ยายจะทำมาเทอมาชีบา แล้วทุกท่านนี่สอรี่อะปองแซมมีมิวชีบาร์ทุกคนว่าจะรอลุยมาท่านนี่สอชีแล้วทุกคนว่าจะรอฟอกปลีมาท่านนี่สอชีแล้วทุกคนว่าจะรอแดงนี่ต้องมีมาท่านนี่รอชีแล้วทุกคนว่าจะรอเสียตัวบีอาร์วินเนี่ยขามีใจท่านนี่สอชีแล้วทุกคนว่าจะรอวันนี้แดงกูยังใจเดียวสอชีอันนี้ก็อันนี้ชีสองท่านสองไม่มาเอาเปลี่ยวมาสอวันนี้แดงกูยังใจเดียวไม่มาเลยแบบนี้ทุกคนว่าเป็นยังไงเอาตัวเนี้ยพาไปพี่ ยังใจเด็ดที่เกี่ยวกับยังใจเด็ดตัวที่ยาวเล่นมาถ่ายกับเพนีอาบาเบียวบาลูชินไม่เพื่อด้วยกันสวยสะอาดที่เด็ดตัวจังที่ดูไม่มาเลยกันยังกูอันนี้ชีเอตัวจังติงอาเซซีน้องกิจสามชิวเซมัสเซทามส่งก่อนน้องที่กัดตรงมาถ้าจังท่านนี้สอรี่กันลืมไปบ่เนาะปองแซมมิวมิวชีเด้ไอเทมมามาวันนี้แดนนี่เด้สอรี่กูรอที่กัดตัดที่ถ้าว่าไอสอรี่สูเชียงกันเนี่ยยังไม่เด้เพนีอาพี่พี่เซสกู ลงรู้ยาเลยสุดรู้เขาในมาชีเอียงกูในเงี้ยจะเสียวอะไรก็เนาะอะไรก็สอนในตัวเองคำรู้ใจแต่ในตรีทาบีโอโกนงกูมาพิมพ์มันนี่ต้องพิวบ่าถ้าการอแต่
တွေ့တဲ့ထန်တဲ့စော်ပုံစံအမျိုးအစားပေါ်မူတည်ပြီးတော့စိတ်ဖြစ်အောင်လုပ်ပါဒါအရေးကြီးဆုံးချက်ပါပဲเนาะအဲ့လိုမျိုးတင်က one night stand ဆိုရင်တွေ့လာပြီးဆိုရင်ဘယ်တော့မှဘယ်လိုပြောမလဲသူတို့စိတ်ထဲမှာအဲ့ sorry က serious ထားလို့မရှိဘူးသူတို့ကဒီကိစ္စအတွက်ပဲဖြေရှင်းတာဖြစ်တဲ့အတွက်ကြောင့်သူတို့ကိုသွားပြီး serious လုပ်လို့မရဘူးเนาะ one night stand ဆိုတဲ့ဘောကနေနောက်နေ့အလုပ်သွားငါနောက်နေ့အလုပ်သွားငါတို့မျိုးအိပ်ပြီးပါပြီးပြီးဆိုတဲ့သဘောတိုက်ရတာဖြစ်တဲ့အတွက်ကြောင့်ကဲလို့တင်က one night stand ဆောင်နေပတ်သက်ခဲ့ပြီးရှိတော့အရန်ကိုစိတ်ထဲမနစ်ပါနဲ့เนาะနောက်တစ်ခုကကျတော့ fog play ကိုအရန်နဲ့တက်လိုက်ဆိုဒါကကျတော့သူကလိုရင်းကိုမကြိုက်ဘူးအဓိက fog play မှာ fog play လောက်တာနေပြီးပြီးတော့ပြီးမြောက်စေရဆိုရင်မျိုးကတတ်တတ်ရှိရဒီလိုမျိုးဆောင်နေတွေ့လာပြီဆိုရင်အတင်းကအရာရာကိုပြင်ဆင်ထားပါ fog play တွေကိုလေ့ကျင့်ထားပါဘလိုနူးနက်မှသာအဆင်ပြေမလဲဆိုတာကိုလေ့ကျင့်ထားပါ subscribe တွေကိုသုံးသိသုံးပါเนาะနောက်တစ်ခုကကျတော့လိုရင်းကိုမကြိုက်တဲ့ဆောင် fog play တွေတိတ်မကြိုက်ဘူးသူက fuck လုပ်နေရတယ်မျိုးเป็นအရန်ကိုကြိုက်တယ်အရန်ကိုနှစ်သက်တယ်ဒီကိစ္စမှာပဲအရန်ကိုဘယ်လိုပြောမလဲသူ့အတွက်ဆွဲဆောင်မှုရှိရလို့ထင်တဲ့အမျိုးသမီးတွေကြတော့ဒီ fuck လောက်တာကိုပဲအဓိကထားပါတယ်เนาะနောက်တစ်ခုကကြတော့ဘယ်လိုပြောမလဲover relationship ဖြစ်ဖြစ် serious relationship ပဲဖြစ်ဖြစ်ဒီလိုဆော်ရင်တွေ့လာခဲ့သည်ရှိတော့တင့်ကိုလဲသူ့ထက်ตาลอนเนี่ยเบยตะป่วยဖြင့်မြင်ရောင်စေပါတယ်ဒါကြောင့်ဒီလို sorry ya သူတို့ကမျက်နာအမှုရာမျက်နာဆွဲဆောင်မှုရှိတဲ့သူနောက်တစ်ခုကကျတော့ဒီရာမှာအရန်ကိုကျွမ်းကျင်တက်မြောက်တဲ့သူမသားလေးသူတို့ဘဝအတွက်ပို့ပြီးတော့အဆင်ပြေပါတယ်သူတို့အတွက်ပို့ပြီးတော့အထမြောက်ပါတယ်ဒါပေမဲ့အဲ့လိုမျိုး sorry ya တကယ်တကယ် strong ဖြစ်တဲ့ဘိန်းနဲ့တွေ့ရင်တော့ကိစ္စမရှိပါတော့။တင်းကတကယ်လို့ဘာမှလည်း strong မဖြစ်တဲ့ဘဲဆိုရင်တော့နောက်ဘဲပြောင်းဖို့တော့ဝင်မလေးပါဘူး။ဒါကတော့ထန်နေဆိုရင်ရတဲ့ခဲ့တည်ရှိတော့တင်းသတိထားမယ်အချက်ပါ။တင်းကိုယ်သည် strong ဖြစ်အောင်လုပ်ပါ။တင်းကိုယ်သည်စိတ်မတုံးခဲ့တည်ရှိတော့ကျန်းမာရေးရတော့၎င်း stamina ရတော့၎င်းအဓိကကတော့သူတို့ကိုပြုစုနိုင်အောင်လို့မနိုင်ဝင်မထမ်းရလေအောင်ပြုစုနိုင်အောင်လို့လေ့ကျင့်ထားပါ။ဒီကောင်းစင်မှာပြပြသွားတဲ့ထန်နေဆိုရင်အကြောင်းကတော့အများကြီးရောက်ရှိရပေါ့နော်ဒါပေမဲ့အခုထန်နေ sorry အကြောင်းပြောတာကြတော့အဓိကအချက်လေး point လေးဝင်ပြောပြသွားတာဖြစ်ပါတယ်တကယ်လို့တင်းရဲ့ကောင်မလေးကအရန်ကိုထန်နေပါတယ်ဆိုရင်ဒီအချက်လေးကိုသတိထားပါနောက်တစ်ခုကကြတော့ထန်နေ sorry တော်တော်များများအာသာမပြေမမာဝေဖြစ်တဲ့အတွက်ကြောင့်တယောက်ထဲနဲ့တင်းတိမ်လေးမရှိပါဘူးဒီຢာကိုလည်းသတိထားပါတင်းကအရန်ကိုပြုစုကောင်းတဲ့ဘဲဆိုရင်တော့သူဒီရာနဲ့တင်းတိမ်သွားလိမ့်မယ်ဒါပေမဲ့တင်းကအပြည့်စုံမကောင်းဘူးတင်းဘက်ကလိုအပ်ချက်တခုခုရှိနေရဆိုရင်တော့ဒီရာနဲ့ပဲပြည့်စုံမှာမဟုတ်ပါဘူးဒါကြောင့်ဒီရာလေးကိုတည်ထားစေခြင်းပါတယ်မိန်းမတွေကယောက်ျားတွေထပ်ပို့ထန်နေဆိုပေမဲ့ရာခိုင်နှုန်းအများကြီးထန်သွားတဲ့အခါမျိုးကြရင်တော့နည်းနည်းလေးတော့ဒုက္ခရောက်နိုင်တယ်ပေါ့နော်ဒါကြောင့်ဒီဗီဒီယိုမှာထန်နေဆိုရင်စောင်းရံရှောင်းရံဒီကိုပြောပြသွားတာဖြစ်ပါတယ်မိန်းမရှိတော့နေလေးဖြစ်ပါစေတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်တတန်